เนาะพระเดชาดิขณะกาจอจิยัดหาละออพระตวาดาดิขณะลิยัดหาละออเอาฉีตําบรมีดาสุดิจ่าณีเดแม่ยีดิโกปูเวนตอกะยောက်ณีเดอะยาดิโกแม่ยีดิแลตบไปบ่าวอาลองเบมิงคลาบาဒီကနေ့မှာတော့သမရကြီးဖရာတကာမင်းအောင်လိုင်းကိုဖရာသွားចောင်းတက်မလို့ဖို့ပောက်ကိုရောဘက်ကတောင်းဆိုလိုက်တဲ့ရုပ်တံကိုတင်ဆက်ပေးခြင်းပါတယ်ပောက်ကိုရောကသူ့အနေနဲ့ကာချုပ်ကြီးကိုလည်းထောက်ခံသည့်အထဲမှာမပါကြောင်းတို့ပေမဲ့ယနေ့ဖြစ်ပွားခဲ့သောလာရှုဖြစ်စဉ်မှာတက်မတော်သားအများပြားအလံဖြူထောင်သည့်ဖြစ်စဉ်ကိုကြည့်ပြီးလွန်စွာစိတ်ဆင်းရဲရကြောင်းတက်မတော်အနေနဲ့တုံ့ပြန်စရာရှိတာတွေတုံ့ပြန်နိုင်ဖို့သမရကာချုပ်ကြီးအနေနဲ့ဖရာသွားចောင်းတက်အလုံနာထားဖို့ယခုလိုတိုက်တွန်းလိုက်တာပါဆက်ရှုပ်ရစားတယ်ရွှေစရာကောင်းတယ်ဗျာတော်တော်ဘလို့ပြောလို့ပြောရမှာတော့မတိတဲ့အနေထားတစ်ခုပါပေါ့နော်ဒါအဲ့ဒီလိုလာရှုမှာဒီနေ့ဖြစ်စဉ်ကြီးကိုမှကာကြောကြီးကပရိစိတ်ပြီးမေတ္တာပို့နေအောင်မယ်ဆိုတော့ကျွန်တော်လည်းမပြောရတော့ဘူးဗျာဘာဖြစ်လို့လဲဆိုလို့ရှိရင်ရောက်ခအတိုင်းကြီးကြပါလို့ပေါ့ကတော့အဲ့လောက်ထိဝမ်းမနေပါဘူးဗျာဘာဖြစ်လို့အဲ့လောက်ကြီးလဲဦးစဉ်ပူပင်တော့ကတွေပါတက်ပြီးမှဒါပုံစံမျိုးလည်းဖြစ်မှာပေါ့လာရှုရဲ့မကတိုင်းကြီးကြပါတယ်စိတ်ရှုံးလို့ကြပါလားလက်ခံနိုင်တယ်အခုပါဗျာစေယုံစေယုံနေမှာပြည်သူစေယုံရောဒီစေယုံနေရောပေါ့နော်တကယ်လူနာတွေကိုဘာမှမလုပ်နိုင်တဲ့လူနာတွေကိုအကျန်းဖက်တည်းနေဘလောင်နေရနေမှာ short ride ဒုံးနေနဲ့ချပြီးမှာ yes ဆက်ဆက်ကလေးတူငယ်တွေကိုပြစ်တက်သွားတဲ့အရာတွေလှုပ်ဆောင်သွားတဲ့အရာရှိရတော့တော်တော်ကြီးကိုအကျဉ်းတန်းရုပ်ဆိုးလွင်းပါလေကဘလို့မှကိုခွန့်လက်စရာအကြောင်းမရှိတဲ့အရာကြီးပါဗျာနော်အဲ့တော့စောစောကဦးစင်းနားထောင်လိုက်တယ်ဒါဗိုလ်ချုပ်စော်မင်းထွန်းကလည်းပြောတယ်ဒီဟာနဲ့ပတ်သက်ပြီးကြင်ရတယ်သူကတော့ပြောတယ်ဗျာနော်နေပြည်တော်ကနေနဲ့ခလုတ်ကိုနှိပ်လိုက်အောင်ရတယ်အဲ့ဗိုလ်ချုပ်စော်မင်းထွန်းကလည်းဦးစင်းကပြောကျင်နေပါဘယ်တော့ခလုတ်နှိပ်မှလဲလို့တော့မင်းခွန့်ထောက်ရမယ်ခလုတ်နှိပ်ဒီအချိန်မှခလုတ်မနှိပ်ဘူးဆိုဘာခလုတ်လဲပေါ့နော်အာနောက်ဆုံးမဲ့ခလုတ်လားဘာဆုံးမဲ့ခလုတ်လဲဆိုရအောင်မင်းခွန့်ထောက်ရမယ်အကိန်းဆိုင်နေပြီဘာလို့ပြောလို့ဦးစင်းတို့တက်မအောက်ကလက်အောက်လေလေတာတက်မတော်သားတွေကတာဝန်ကြီးတယ်သိဒ္ဓပိုင်းဆိုင်ရာဘာရောနောက်ဆုံးလာရှုမှရှိတယ်တက်မတော်သားတွေရဲ့ဇနီးတွေတွေကမစတာဝန်အောက်ကြီးလေနော်ဒီစစ်တီတော်ရဲ့ဇနီးတွေကမစတာဝန်ကြီးတယ်ဗျနော်အဲ့တော့တာဝန်မကြီးတာကဘသူတွေလဲလို့ဦးစင်းကမြေခွန်းထောက်ရမယ်လို့ဖြစ်နေပြီဒီနေ့ဖြစ်သွားတဲ့အရာကြီးကလေးတူငယ်တွေတိုင်းရင်းသားကလေးတူငယ်တွေတကယ်စေယုံမှဖြစ်သွားတဲ့တူနာတွေတူနာအကုန်လုံးပေါ့ဗျာလူနာတွေကိုရဲဆက်ဆက်ပြစ်သွားတယ်ဒါဖမ်းသွားတယ်ဆိုတာဒါမဖြစ်စလောက်ကလေးကိုဖမ်းပြီးအကြောင်းပြတာဗျာဒါရင်းနဲ့ပြစ်တဲ့ခံဟိုပါပဲပြေဖို့ပါပဲဦးစင်းကတော့ဒါများတယ်လို့ဦးစင်းကတော့တုံ့တက်ခြင်းနဲ့အဲ့တော့ဒီဘက်မှာလည်းမိသားစုတွေတက်မတော်မိသားစုတွေဒီပြည်သူတွေရဲ့မိသားစုတွေကပူပင်တော့ကဒီဖြစ်တာပေါ့နော်အားမလို့အားမရတာဥစဉ်လည်းအားမလို့အားမရတယ်မှာပါတယ်ဗျဥစဉ်လည်းဒီလိုဒီနေ့လောက်ရကြီးကိုဘာမှပြန်မလို့ဘူးဆိုရင်တော့မကျေနပ်တဲ့ထဲမှာလည်းပါတယ်ဒါနောက်နိုင်ငံကောင်းဆောင်ဒါအသုံးမချဘူးလို့လည်းပြောရတဲ့ထဲမှာလည်းပါတယ်ဗျနော်အဲ့တော့ဘာပြောချင်တာလဲလူရင်းဟာရှင်းရှင်းလေးလူရင်းဟာဘာပြောချင်တာလဲဥစဉ်တို့လည်းအမြဲတမ်းပြည်သူလူထုမေတ္တာပို့တယ်ပရိသတ်တယ်ဂုဏ်တော်ပွားတယ်ဒါပေမဲ့ဥစဉ်လည်းပုထုဇဉ်ရဟန်းဗျပုထုဇဉ်ရဟန်းရမကအတိုင်းဒီတိုင်းလုံးကြပါလို့ပေါ့ကိုတော့ကဒါအသုံးမချလို့ညံ့လို့ကြပါလို့ဆိုပြီးမှဥစဉ်တို့ကဖြေတာလည်းပေါ့ဘလို့ပဲဖြေဖြေတက်မတော်ထောက်ခံတယ်သူကြည့်မယ်ဥစဉ်တက်မတော်ထောက်ခံတယ်ဆိုလည်းတက်မတော်ရဲ့စစ်သားကိုတက်မတော်စစ်သားနဲ့တက်မတော်တော်ဥစဉ်ကထောက်ခံတာဘယ်ဘိုလ်ချုပ်ဘယ်တိုင်းမှုဘယ်ကာချုပ်တွေဟိုမှာဥစဉ်ကထောက်ခံတဲ့ထဲမှာပေါ့ကိုတော့မပါဘူးနော်တက်မတော်သားတွေကထောက်ခံတာဟောတက်မတော်သားတွေကတာဝန်ကြီးပါတယ်အဲ့တော့တက်မတော်သားတွေအခုတက်မတော်သားမိသားစုတွေကလေးတူငယ်တွေတိုင်းရင်းသားတွေပြည်သူတွေရဲ့မိသားစုတွေဒီနေ့မြောင်များစွာလူမဆန်စွာအသက်ခံလိုက်ရတာပေးလိုက်ရတယ်နော်တကယ်ကိုဘာပြောလို့ပြောမှမသိဒါကတော့ကဘာတူတို့ကတော့ကဘာတို့ကဘယ်လိုလိမ်မလို့တော့မတီးဘူးဗျာကျွန်တော်တို့ကတော့မလုတ်ခဲ့ပါဘူးမတက်ခဲ့ပါဘူးကျွန်တော်တို့ကတော့ဒါမှဒီမှဒါအလိုင်းဘူးထားလို့ဘာထားလို့ကဲခဲ့ပါရဲဆိုတော့အကြောင်းဟိုနော်တို့တွေလူကြကောင်អော်လိုက်မယ်လူကြကောင်អော်လိုက်မယ်နော်အဲ့တော့ကာကြောကြီးနော်ဖះတဲတာတွေခဏကာကြောကြီးရက်ထားလာအောင်ဖះသွားတာတွေခဏလေးရက်ထားလာအောင်အောက်ခြေတမ်းတော်မိသားစုတွေကြနေတဲ့မျက်ရည်တွေကိုပူဝင်တော့ကရောက်နေတဲ့အရာတွေကိုမြေကြီးတွေလည်းတုတ်ပြပါဦးတန်တော်သားတွေအားသက်အောင်လဲလှုပ်ပြပါဦးဘုကျုံစုံမျိုးဆိုခင်ဗျခလုတ်ကြီးကိုလည်းမြန်မြန်နှိပ်ပါတော့လို့ခေါင်းကြီးတော်သားတွေနဲ့မပြောတင်မပြောတိုက်တဲ့စကားကိုပြောရမယ်ခင်ဆိုင်နေပြနော်ခလုတ်ကြီးပဲချိန်နှိပ်ပါလဲလို့ပေါ့ကတော့မြေခွန်းထုတ်ချင်ပါလေအားလုံး